ဲကျွန်တော်တို့ဒါ Messi စင်ကပ်2024မြန်မာ qualifier ရဲ့ lower bracket final ကိုရောက်ရှိလို့လာတဲ့အချိန်တစ်ခုမှာ Bamigo versus AI Esport Best of 5ရဲ့ကျွန်တော် game number 4ဆိုတော့ရောက်ရှိလို့လာပြီဗျကဲဆိုတော့ game 4ကိုရောက်လာနေမြန်တင်းတော့လည်း tempo တွေတော်တော်လေးမြင့်လာပြီးတော့ drop ပြရလဲတချို့ show မထားတော့ဘူးเนาะ AI နေနဲ့တော့ဆို last pick ကို save ပါဗျဆိုတော့သူရဲ့ single target ဒါကျွန်တော်တို့ပိုင်းလို့ရတဲ့ hero ဖြစ်တဲ့တော့ကတော့တစ်ဖက်ကအဲ့လိုမျိုးကျွန်တော်တို့ species ဖြစ်တဲ့ကောင်းနေเนาะအဲဘယ်လိုမျိုးဒါဆော့ရမယ်သတိလဲထားရမယ်သူရဲ့ triple sweep ကတော့တကောင်းစွင်းတကောင်းတန်းပြတ်တယ်သူက head ကနေနည်းနည်းသွားစင်တယ်အဲ့ဒီဟာဟုတ်တယ်เนาะသူရဲ့ triple sweep နဲ့ဝင်ပိုင်းနိုင်လို့ရှိရင်တော့ဒါတေချာဘက်ကပြတ်သွားဖို့တော့များတယ်အဓိကဒီ health care ကို counter ဖို့ထုတ်လာတာများတာဆိုတော့မေကွန်တခုကိုလည်းကျွန်တော်ဒီပွဲမှာဖြေချကြည့်ကြမှာကြာအင်းเนาะကျွန်တော် assassin နှစ်ကောင်း roma အနေနဲ့ထားဆော်တယ်ပွဲ black နေနေရတော့ flicker နဲ့ဆော်တော့ saber တော်တော်လေးပိုင်းရတာကောင်းတယ်ဂျန်ကယ်ပိုင်းဆိုင်ရာမှာလည်းကူပေးတာတော်တော်မြန်တော့တွေ့ရတယ်ပေါ့เนาะ ml ball land မှာလည်းဒါကျွန်တော် off lane နေကြည့်မယ်ဆိုရင်တော့ယူဆောင်တဲ့ဒါ trisla နှစ်ကောင်းသား ac ပဲရှင်ထိန်နေတယ်အောက်လမ်းမှာတော့ hack အနေနဲ့ရောနည်းနည်း roger pressure ပေးခြင်းလုပ်နေတွေ့ရဗျာ hack နဲ့အတူတော့ sorry ဒါ state နဲ့အတူတော့ထိန်နေပါတယ်အဒီကတော့ Bamish Gu ဒါသူတို့ဘက်မှာတော့ထုံးစံအတိုင်းပဲပေါ့နော်ဒီ station နားလေးမှာတော့ Blink ရဲ့ hacker ရှိမယ် IR သူတို့ Elite ကို stake ပြေးထုံးမယ်ဆိုတဲ့အကွက်မျိုးကိုတော့ဒီဘက်မှာလည်းထက်မြင်ရတယ်ဒါပေမဲ့လည်း AI Esport ဒီအဲ့ဒီကျွန်တော်တို့ဒါ combination ကိုဖြတ်စည်းဖို့အတွက် server ပြန်ထုတ်လာတာမျိုးကိုလည်းတွေ့ရတယ်ဗျာကျွန်တော်ဒါ hero counter အနေနဲ့ဟုတ်မနေဘူးဆိုရင်တော့မှပဲ strategy counter အနေနဲ့ server ဆော့လို့ရမလားဆိုတော့ကျွန်တော်ဒီဘက်မှာအဖြေချပြီးတော့ကြည့်ကြတယ်သိရဲ့ဗျာတတယ် battery မှာဆိုရင်တော့ယူဆောင်လေးပါတယ်เนาะအကန် heavy supply နဲ့ပါနဲ့တွန်းထုတ်ပြီး retry ပေါက်မယ် ugly ရဲ့ on one asset die လည်းရှိနေဆိုတော့ဒါ Bamish Go ဘက်ကအခွင့်အလမ်းတာနိုင်တယ်ပေါ့เนาะဒါပေမဲ့လည်းတစ်ဖက်မှာမေ့နေလို့မရလောင်းရဲ့ diversion တွေတော့ဒါ server ကြီးကိုတကောပစ်ထည့်ပေးလိုက်ပြီးတော့ဝင်ပိုင်းသွားမှာမျိုးတွေအဲ့လိုလည်းလုပ်လို့ရတယ်အောက်လမ်းမှာ retry ပေါက်ပြီးတော့ stick ကိုတော့ down shot တွေ light hair ဖို့တော့ရှိပေမဲ့လည်း stick အနေနဲ့ purify နဲ့ပေးပြီးွားပြီးဆိုတော့သေတောင်သေနိုင်တယ်เนาะအဲ့နေရာ pop black သေးကြတော့ဗောနော်ဖေးရံမဲ့ရအောင်ယူဝိုင်းနေပဲ3ရောက်ဝိုင်းပြီးတော့ physical ခုတ်တဲ့တန်ကို stick ကမခံလာနိုင်ဘူးလာလာချင်းဟုတ်တယ်အဓိကဖေးရံလေတူ speed over ပေါ်မှာ clear ထပ်ပြီးတော့ပဲ hero key ယူလိုက်ပြန်ပါပြီနော်အပေါ်လန်းနဲ့အောက်လန်းမှာတော့ hero တကောင်းတကောင်းစီ trade ထားတဲ့ပုံစံမျိုးလေးနေနေရဗောနော်ဒါပေမဲ့ goal line ကတော့ပို့ပြီးတော့အရေးကြီးတယ်ဗျအပေါ်လန်းမှာလည်းဒါ clean နေနဲ့ကျွန်တော်တို့ solo key ဝရတယ်လို့ပြောလို့ရတယ်နော်အောက်လန်းကတော့3 versus 1ထုခံလိုက်ရတယ်လို့ဆိုတော့1 for 1ပဲနော်ဘာမှတော့အရင်ကြီးပြောင်းလဲသွားတာမျိုးမရှိသေးဘူးအဲ့မှာ AI နေနဲ့ data တွေပါတော့ဆက်လုပ်အောင်ပဲပေါ့ဒီဘက်မှာလည်းအကိုင်း data လေးတော့ကိုယ့်ဘက်ကိုယ်စခေါ်ထားတဲ့အပိုင်းလေးတွေပြင်ရလဲအဲ့မျိုးတော့လုံးခွင့်မပေးဘူးဗျာဟုတ်တယ်တမန်ကြီးကိုယ်လည်းရောက်နေတဲ့အချိန်တခုတော့မှလည်းကလေးနေတဲ့တောက်လျှောက်တွေကြည်နေရပါဘောနော်ဒါကြောင့်လက်တကူဖောင်းနဲ့ထွက်လာမယ်ဆိုလို့ရှိရင်လည်းပြောရင်းဆိုရင်ထွက်တော့လာနေပြီ data 5ကိုဘာမှစကူဘက်ကတိကျဆိုင်မှုရှိမယ်စတိန်ကကြမှာ3တော့ short ထားသေးတယ် actually တောက်လျှောက်တွေဝင်ပေးနေတယ်ပဲပေးရဲ why တော့အင်းခံနေရတာမျိုးတော့တွေ့နေရပဲကလေးကတဖမ်းမင်းနဲ့ပဲဖေးရစီအလိုက်ပရိုဒီဖြူရှင်းနီကိုရဲ့ရောက်ယူခဲ့မှာနောက်တစ်ချိန်မှာပြေးခဲ့ပါမယ်လေဖော်လုကဒမ်းမီလိုအပ်ချက်ရှိနေတဲ့ကြားမှာတော့ဘာမစ်ကူပြန်ဖော်ပခဲ့ပြီဗျာဆိုတော့ save on ဖင်းရောနှစ်ကောင်းလုံးပေးလိုက်ရတယ်တာတယ်လည်းမရခဲ့ဘူးဆိုတော့ intro ကအရင်ကြီးလာမနေခဲ့ဘူးပေါ့နော် AI Esport အနေနဲ့အဲလဲတော့မလီနာပါသေးမလို့ပဲကျွန်တော်ဒီဘက်မှာ blink အနေနဲ့ HQ တော့ပေါက်လိုက်တယ်ဆိုပေမဲ့မပြတ်သွားတာဆိုတော့ black ရဲ့ကျော်တာ level 4 triple sweep ဒီပိုင်းလေးရပြီဆိုတော့ပိုင်းနဲ့အနေထားလေးတော့ကြည့်နေတယ်အော်လဲတော့မလီနာနေနဲ့အိမ်မပြန်ဘူးဆိုတော့အဲမှာတော့ blink ရဲ့ကောက်တာတော့ခံလိုက်တယ်မနောက်မလဲ save triple sweep ဝင်ပိုင်းနိုင်တယ်လဲတော့မှာတော့ပြန်သေးသွားမလားသေးပါတယ်နော် blink လေးတော့ပြန်ရလိုက်တယ်ဘာဖြစ်ဖြစ်လက်ပလာကြီးပဲဆိုင်တော့တကောင်မဟုတ်တကောင်တော့ပြန်ယူရမှာပဲဗျအာဒီကလက်ပလာနဲ့ပြန်မဲ့အာမျိုးထက်ပေါ့နော်ဒီက Hiroki ရမယ်ဆိုလို့ရှိရင်လည်းယူရမှာပဲကျွန်တော်ဘလင်းရဲ့ Hiroki စီလေဒါ Hiroki ဖြစ်နေတဲ့အနေအထားတစ်ခုမှာ Saber လည်းပြေးကောက်လိုက်တာမျိုးကျွန်တော်တွေ့ရတယ်ဗျာ change နေနေရတော့ဒါဒီ Lane Phase Mechanism မှာတော်တော်လေးကောင်းမွန်တာမျိုးတွေ့ရတယ်သူတစ်ခါမောက်ထားတယ်ဆိုပေမဲ့လည်း Lane Phase မှာသူ create အကုန်လုံးစားနိုင်တဲ့ပြင်တစ်ဖက်ကွာ Lane Free ထားနိုင်တာမျိုးလည်းကျွန်တော်တွေ့နေရတာဗျာ Okay sorry မှာတော့ all time resting နေနေရတော့ AC ပဲ back to fan ပေါ့နော် normally blink နေနေရတော့ down shot တွေထောက်ပေးတာဆိုသူနေနေရတော့ go crap တွေပါစားထားတာတွေ့ရတယ်နောက်တစ်တာတနေနေလည်းထွက်ဖို့လူနေသေးတာဆိုတော့ jungler နေလည်းကိုစီကိုစီအသီးသီးပဲပြန် fan နော် off lane နေလည်းဒါကောက်ကို lane လေးပါလေးပြန်ထိန်းပေါ့လေ go lane လေးတော့နည်းနည်းလေး gank နေတယ်လို့မြင်တယ်သူသဖြင့်ဒါ roma assassin တွေဖြစ်ကြတဲ့ saber နဲ့ hacker go lane ကို down shot တော့ကြည့်ပေးထားသေးတယ်ဒါပေမဲ့သူတော့အပေါ်လမ်းမှာပဲချောင်းနေတာဗျာဟုတ်တယ်အဓိကကျော် saber အပေါ်လမ်းမှာချောင်းနေတာဘာအတွက်ကြောင့်များလဲဆိုတော့ဒါမေဝန်ထုတ်ကြတော့ဖြစ်လာပြီဗျအဓိကကဒီယူချောင်းကိုဖြတ်ဖို့တော့ကအမှန်တမ်းပြောမလွယ်ဘူးဗျဘလက်ဒရဂွန်ဖောင်ပြောင်းနေတဲ့အချိန်တခုမှဆိုလို့ရှင်စေဘာသူရဲ့ swift တွေကလည်းအင်မြူးဖြစ်သွားနေအောင်ပြေးနေ ultimate နှစ်ခုတောင်းလျှောက်ပိုင်းနဲ့ကြားမှာပြည့်တိုင်း profile ပေးပြီးတော့ပဲကလေးသူပြန်တော့ဘက်ဖို့ကြိုးစားမယ်မရတော့ဘူးဗျပြတ်တာတော့ပြတ်တယ်ဗျဒီလား damage ကလောက်ငါနေတာဗောနော် triple sweep နဲ့ပိုင်းလို့ရှင်မခံစားနိုင်ဘူးယူဆောင်လဲအမှန်တော့ long diversion နဲ့ outland ကတော့သွားပြီးတော့ backup ပေးဖို့တော့ fail အောင်ပြစ်ထည့်ပေးလိုက်ပြီ normally nico stick ကိုတော့ကြည်ပေးနေတယ် jungler နဲ့ maxman 2 for 2နေထားတွေ့နေနေတာတခုမှတော့ outland မလဲတတ်တဲ့10 second နေထွက်တော့မှဒီခါမှဆိုရင်တော့ maxman တွေပါဝင်ပါနိုင်တဲ့ battle တခုဖြစ်ဖို့များတယ် outland ဟုတ်တယ်ဟုတ်တယ်ကျွန်တော် batsman တွေပါဝင်ပါနိုင်တာမျိုးတော့တွေ့ရတယ်အပေါ်လမ်းမှာလည်းထွက်စလာကျွန်တော်ဒါ first tower တော့ဆိုအရင်အင်းရောဂိုးရီပါကြီးခွာထားမျိုးတော့မတွေ့ရသေးဘူးဗျ35ကို join ဖို့အတွက်ပဲ regeneration ပြန်ဖြည့်ပြီးပြန်လာမျိုးတော့တွေ့ရမယ် 5v5 battle တခု
4 minutes ဆိုတဲ့ time မှာကျွန်တော်တို့ကြည့်ရတော့မှာဗျာ 0.8k goalie ring ဆိုပေမဲ့လည်းအရင်ကွာချားနေရမျိုးတော့မဟုတ်သေးဘူး Bamish group တာတယ်ဦးတော့အစ control ယူထားတယ်ဗျာ user dragon found ပြောင်းလိုက်နေတယ်နောက်မှာ onwet ash attack နဲ့ fear and land ထိနေတယ်နောက်မှာ again heavy sapling တွေပါပေးမလားအဲကျွန်တော်တို့တာတက်ပစ်ထဲမပြေးဝင်သွားတယ် fear and land အဲ့ဒါကြီးအန်နေများသွားပြီ again heavy sapling နဲ့မ down တက်ပြီးတော့ခက်ခံလိုက်ရတာဆိုတော့လေတေသွားတယ်ဗောနောက်မှာ retreat Nico တကောင်ပဲပေါက်ဖို့ကြံနေတယ်မရတယ် black ကိုလည်းတစ်ဖက်မှာ blink နေနဲ့ဖြည့်ရှင်းသွားလေတွေ့ရတယ်ဗော1 for 2 trade နောက်မှာတော့ again headbutt တွေ test stand တော့မယ်နောက်မှာယင်နေနေရရုံးကန်နေရဆိုမလဲ user dragon တင်း sucre တွေကြားမှာ passing နေပဲ show wide နေပဲယင်မှာပေးနေတာဆိုတော့မတန်တော့ဘူးဗျ1 for 3 trade ပါ1 for 3 trade တော့ဖြစ်သွားတဲ့အချိန်တခုမှာ Bambi school သူ snowball type ကိုစပြီးတော့ဆွဲသွင်းဖို့ကြိုးစားနေရမျိုးတွေ့ရတယ်ဗျ stress တွေလည်းကျွန်တော်ဒါပေါ်လမ်းမှာ throw dash မှာပေးပြီးတော့ tower over ရိုက်ဖို့ကြိုးစားနေကြတာဗောနော်ဒါNico ကလည်းကျွန်တော် blue back ကိုစားဖို့ကြိုးစားခဲ့ပေမဲ့မရတော့မရခဲ့ဘူးဗျ။ကဲဆိုတော့အဲ့မှာအပေါ်လမ်းမှာတော့ fast tower ထက်ယူဖို့ကြိုးစားနေ Elite Dog HQ ပေါက်တက်လိုက်တယ်။ Blink Deadly Sting ကရတော်တော်ကြီးကိုနားရတယ်။အဲ့မှာ Troubleshoot နဲ့တော့ပြန်ပိုင်းနိုင်ဘူး။ Blink လေးကိုတော့ Black UK လေးကိုပြန်កောက်သွားတယ်ဗောနော်။ Blue ပဲဖြစ်ဖြစ်ဒါကျွန်တော်တွေဒါ Goal Liner နဲ့ညာ Goal Liner နဲ့ Roman နဲ့ trade ရတဲ့ပုံစံညာမတန်ပါဘူး။ဆိုတော့ Bamis Goal Liner ရတော့အခုချိန်မှာ Nova 2900လောက်ထိတော့ဖြတ်တာဝိုင်းနေတယ်ဗျ။ Hero K ကလည်း3កောင်အတားစီးနဲ့So objective တွေမှာကြည့်မယ်ဆိုရင်လည်းတတဲကနှစ်ခါလုံးရထားတာတွေ့ရတယ်ဗောနော်ဟုတ်တယ်ကျွန်တော် family ကလည်း2600လောက်ထိတော့တာနေအခိုက်အတန့်မျိုးတော့ဖြစ်သွားပြီ Bami 2သူတို့ရဲ့တော့ဆုံးသောနိုင်ပွဲတစ်ခုကိုသူတို့ရယူဖို့အတွက်တောင်းလျှောက်တယ်ပဲ pressure ပေးဖို့ကြိုးစားနေခဲ့သလို AI eSports ကြီးလည်းအဲ့ဒီ pressure တွေကနေရုံထွက်ဖို့အတွက်သူတို့ရဲ့လောင်းရီ diversion တွေဘယ်လောက်ထိအသုံးပြန်ဝင်အောင်မလဲ saber sweep တွေဘယ်လောက်ထိအလုံးပြန်လုံအောင်မလဲဆိုတော့စောင့်ကြည့်ရပါဦးမယ်။ကဲဆိုတော့အမှလည်းနောက်မှတော့ Akli နည်းနည်းချောင်းနေတယ် blink node ပေါ့လည်းရှိတယ်ဗောနော်။ဒါမှလည်းယင် bucket ကြီးပေးတာဆိုတော့လေ chain မရွေးတော့ penalty zone တွေဘာတွေပြန်မိွားနိုင်တယ်။အမှ diversion အပေါ်လည်းပြေးကြဝင်နောက်မှတော့ stay မီဝါမလာတော့အကိုင် heavy sapling နဲ့ပြန်ကယ်ပေးတော့ဒီ black ကိုယင်ဖြတ်လိုက်တာဗျတကယ်ကိုကျွန်တော်ကောင်းတဲ့ save နီးလေးဖြစ်သွားရင်တော့မပါစေနေနဲ့ယင်မပေးရပြီ Nico save the day stick ကိုသူရောက်ကယ်ထုတ်သွားသေးတယ်ဟုတ်တယ်เนาะဒါ stick ကိုလုံးဝအထိမခံမနဲ့ Nico heavy sapling နဲ့ down shot တွေထုတ်ပေးလိုက်တဲ့ကြားထဲမှာတော့ stick ရှင်နဲ့ survive ဖြစ်ခဲ့တယ်အခုအချိန်ထိကြီးလိုက်မယ်ဆိုလို့ရှိရင်လည်း stick သူအားလေးမှာတခါမှောက်သွားတာလေလို့ UK နှစ်ကောင်နဲ့ family အစ်စ်ရတာမျိုးတွေ့ရတယ်ဗျဟုတ်တယ် support fight ဖြစ်နေတဲ့ stick ကိုဘယ်လိုမျိုးထိန်းမလဲဆိုတဲ့မေးခွန်းတစ်ခုကလည်း AI eSport ဖြည့်ရှင်းဖို့တော့လိုနေပြီအောင်လမ်းမှာလည်းကျွန်တော်ဒါကလေးနဲ့ကျန်တော့ထိကြိုက်မှုလည်းရှိပါဘူး။ Diamond One Maxman ကောင်ပြောင်းလာတဲ့ Appraiser ကခွဲရလည်းမမှုတော့ Harry Zama 4နဲ့ပါထုလိုက်တော့လဲ Stick နေနေတော့ Fear ရော Hero K လေးရလိုက်သေးတယ်ဗျ။အလယ်လမ်း Tower နဲ့ဒါကျိုးကန်ဒီပဲ Emma Travisson နဲ့ဝင်ပိုင်းနိုင်တယ်တော့ Stick နေနေတော့သေကန်ဒီတော့ Asher Darling နဲ့ပြန်ကယ်ရဲဆိုမလားအသက်ကတော့ထော်သွားသေးပဲဒီဘက်မှာလည်းယူဆောင် Dragon Fawn နေပါရောပြန်တော့ပြောင်းထားသေးတယ်နောက်မှလည်း Down Shot တွေခုန်နေတဲ့ Blink Damage တွေအောက်မှာ Lina ထက်ကြွားသွားနောက်မှ Fury Dying နဲ့ Oh Alita နာတော့ပြေးကပ်ပြီမြဲ Alita နဲ့တော့မသေးသွားရင်နောက်မှလည်းကျော်ရီကိုတီကိုတီလေးပြန်တော့ဘတ်တင်နေပြီနော် blink ချောင်းနေသေးပဲဆိုရင်လည်းတော့မလွယ်တော့ဘူးဗျာအဓိကရှင်ရလည်းပြင်ထောက်ပေးနေတဲ့ကြားမှာတော့ဒါ blink အနေနဲ့ပြန်တော့ပတ်လိုက်တယ်ဗောနော်ဆိုအကိုင်းကတော့ Nico သူဒါတတရောထည့်ယူခဲ့ပါသေးတယ်ဒီ white stick ကိုချိုးထားတာလေးကြိုက်တယ်ဗျာနော် AI အနေနဲ့အဲ့လိုမျိုး goal line stick ကိုတော့တော်တော်လေးဖိုကတ်ထားတွေ့ရတော့ဩဆိုတော့ blink ကျော်ရီဒါ dark knight 4တွေပိုင်းနေလေကျော်ရီအမြန်ဆန်လာလို့ရတဲ့ hero တကောင်ဆို Alita သွေးရော့နေတဲ့ဟာကြီးကိုခွင်ကောင်းယူပြီးတော့တတ်သွား Alita မှလည်း purify မရှိဘူးသူအိမ်မပြန်မဲနဲ့ပုံလန်းသွားဖန်လိုက်တာလေမှားမြန်ဝမှားဝါးရလို့ပြောလို့ရတာမသိဟုတ်တယ်အဲ့လိုမျိုးပြောလို့ရမတင်နဲ့တော့ဆိုတော့ black နေတော့ဒါ save ပြန်ပိုင်းပြီးတော့ဘယ် hero ကြီးတော့ယူခဲ့ရပါတော့ဘလူးရဲ့ကောင်တာလုံးလို့ပေါ့နော်ဒါ back end မပေးနိုင်လို့ရှင်တော့အဲ့ဒါမတန်ဘူးလို့ပဲကျွန်တော်တို့သုံးတတ်မှာပဲဗျာတော့ onwa တွေဆွဲမှထားသေးတဲ့ထွန်မှလည်း stick နဲ့တောက်ချက် pro တက်ကြီးကြားရမှာပေးရတကောင်ထက်ကြက်သွားခဲ့ပြန်ပြီဗျာတော့မှ akli ပြန်တော့ပတ်လာရဗတရတော့ကျတို့ပြန်ဝင်ဖို့တော့မလိုတော့ဘူးပေါ့နော်ဆိုတော့ဒီဘက်မှာလည်း blink တည်နေနေတာတခုဆိုတော့ Bami school ဘက်ကတို့တာနေတဲ့အတိုင်းလေးပဲဆက်ထိန်းထားဖို့တော့ကတော့ကျအရန်ယူ risk များတဲ့ဗတရီတော့ဆိုင်မှာမဟုတ်ဘူး MLA ပေါ်လာမှလည်းနောက်တဲ့ low အနေနဲ့ကတော့80 second လောက်လိုနေသေးတယ်ဆိုတော့ဒီချိန်မှာတို့ back to fine အပေါ်လာမှ stick မြင်တော့မြင်နေရပြီနောက် travel ship မကူတော့နေနေပါတယ်ဆိုတော့ stick နေလည်း purify နေပါတယ်ရှိတော့ဆိုတော့နည်းနည်းအတော်သေးတော့ဆစ်ဖြစ်တယ်ပေါ့နော်ဒါပေမဲ့ damage တော့ဝင်နေနော် damage တော့ဝင်နေနော်ပိုင်းအန်နီရတော့များနေပြီ fish ဒါသူ position မတိရလားဆိုရင်အန်နီတခုမှ black နေနေတော့ ultimate ကိုစောင့်နေပုံစံမှာရှိတယ်ဗျာဆိုတော့ recall လေးကပြနေနေတယ်ဗျာ crisis state နေတော့ပြန်တော့ဖတ်ထားပါသေးတယ်ကျွန်တော်ဘယ်လိုပြောတာ UK မပေးရအောင်ဆိုရင်တော့အရင်တော့ပြဿနာတော့မရှိဘူးကျွန်တော်တော့ဒီမှာ Nico နေတော့ jungle resource တွေကို state အတွက်ဖန်တီးပေးဖို့အတွက်ဒါဒီဘက်က jungle တွေအထိပါကျွန်တော် vision view ပေးနေရမျိုးတော့တွေ့နေရတယ်ဗျာ leader outland နောက်မှာတော့ back end နေနေတော့ black လဲပါတယ်မနော် diversion နဲ့နှကောင်ပြစ်ထည့်ပေးပြီးတော့ outland မှာတော့ creep ပဲရှင်းနေတာပိုင်းတွေ့ရတယ်ဆိုတော့ first tower outland ကတော့လက်လွတ်ဖို့တော့ရှိတယ်ဗျာ bamis go အနေနဲ့ပေါ့နော်ဆိုတော့အဲ့မှာ network လေးနည်းနည်းလေး recover ဖြစ်ဖို့တော့ ian esport တောက်လျှောက်တွေတော့အဲ့လို long diversion လေးနဲ့ tower လေးတော်တော်ချိုးတဲ့ပိုင်းလေးလည်းမိုက်တာတော့မိုက်တယ်အဲ့မှာလည်းတောင်နောက်ထက်ကျော် low အနေနဲ့ second 20လောက်လိုနေရင်လည်း bamis go အနေနဲ့ဒီလောမှာအသာစီးရအောင်မလားဒါမှမဟုတ် ian esport အနေနဲ့သူရဲ့ turning point တွေပြန်လည်ပြီးတော့ရရှိဖို့အတွက်ဒီလောကိုရအောင်ယူသွားမလားဆိုတော့ဆက်ကြည့်ရပါဦးဟုတ်တယ်ကျွန်တော်အောင်လမ်းမှာတော့ hegel နဲ့ချောင်းမြောင်းနဲ့တွေ့ရ sting ကပြေးအုပ်လိုက်မယ် black ထပ်ပြီးချောင်းနေတယ်ပဲအိုးဆွဲမှာပြေးတယ်လိုက်တဲ့ချမ်းမှာ elite ဟီယူကရခဲ့ပြီယူချောင်း black for elite out ထပ်အိမ်ထားနေတယ်ပဲ elite ဦးဖော်ပြန်ပြောင်းပြီးပြတ်ကောင်းချက်ကြားမှာနောက်တစ်ကလေးရဲ့အိမ်မိနေချမ်းမှာ elite ပြန်သိမ်းဆုံးသွားတယ်နောက်တစ် black ကိုပဲအိမ်ပြန်ကိုမပေးဘူးစူးစားခဲ့တယ်ဆိုရင်လည်း black right time ဖြစ်သွားကြားမှာတော့အိမ်တော့ပြန်ရောက်သွားသေးတယ်ဗျာဒါပေမဲ့ blue မဲကြီးကြီးမတန်ဘူးဗျာအဲ roman နဲ့ကျွန်တော်တွေ goal line နိုင်နဲ့လဲနေရတဲ့အပိုင်းဟိုက
အာကျွန်တော်တို့ဘာမှမစိုးဘက်ကတော့တန်တာပေါ့လေနော်အလီတာကျွန်တော် AI စိုးဘက်ကမတန်ဘူးဗျအဲ့လိုမျိုးဒီအခုလိုမျိုးဒီလော့ထွက်တဲ့ဘက်တရီမှာဆိုရင်တော့ကိုးလိမ့်တာမရှိတဲ့အသေးနဲ့ရှိတဲ့အသေးကတော်တော်လေးတော့ကွာခြားချက်ရှိမှာဒါပေမဲ့လီတာအနေနဲ့တော့ second အနည်းငယ်ပဲကျွန်တော်တို့ပြန်ထွက်ဖို့5 versus 5ဘက်တရီကိုကျွန်တော်တို့ဆက်ဆောင်အောင်ပါဟုတ်တယ်ဟုတ်တယ်ဒါကစစီပြောခဲ့သလိုပဲကျွန်တော်တို့ဒါကတဲကဲကိုပြန်ပိုင်ဖို့စေပါထုတ်ခဲ့ရဆိုပေမဲ့လေဟဲ့ကနေဒီဘက်ကနေပြီးတော့ Elite Roger လဲနေရတယ်ကတကယ်မတန်ဘူးဗျာဆိုတော့ Low Fight မှာလည်းနှစ်သိန်းလုံးတော့က position တွေယူတော့ယူပြီးွားပြီး Low Fight တကူစတော့ကြည့်ရပြီဗျာကဲဆိုအမလည်းခလုံးလည်းတော့သွေးသုံးဖို့တဘောပဲနေတော့ဒီမှာ blink ရင်ပြောင်းွားတယ်မနော် retreat သူရွာွားလဲ Nico ရောက်တော့ယူွားတယ်မနော်လည်း like a post နေတော့ထပ်ကုန်ပြီးတော့ရှိသေးလား Harry Zama 4 ရာမှာယင်းတကောထပ်ပေးလိုက်တော့မပါစင်နေနဲ့ Akli လည်းကြောက်ွားနေတော့ဒီမှာ 3-4-2 trade အနေထားတကူပေါ့နောက်တစ်ဖက်မှာ long diversion နေတော့ Nico ပဲထပ်ပြီးတော့ရှာခြင်းနေတာ Roger ပြေးလာပြီးတော့ like a post မလို့တော့ပါဘူး physical level ထုပြီးတော့ tunnel line မှာ hero key 4កောင်ရလိုက်တယ်လောတော့ပြေးလိုက်ရတယ်ဆိုပေမဲ့ပေါ့နော်တကယ်တော့လောရရင်တော့ AI sport တော့ဒီနေ့ပို့ပြီးတော့တန်သွားမှာဗျာအေးအေးကျေးဇူးမဖို့ခရိုဒက်ရှိပြီးပြီးတော့တိုင်ဖို့ကြိုးစားမယ်မလွဲဘူးနော်အလီတာဒီ damage ကြီးချာမှာတော်တော်လေးတော့နာသွားပြီဒီမှာလည်း black နဲ့ထိရောက်လာနေတယ်မစတင်အန်ဒီရဲ့အရန်များနေတဲ့အချိန်တခုနှမ3ရောပြေးလိုက်လာတဲ့အချိန်မှာ stage တော်လေး over aggressive ဖြစ်သွားခဲ့တာဗျာ3 versus 1 hair ဖို့တော့လုတ်တယ်ဆိုပေမဲ့လည်းကျွန်တော်ဒီဘက်က3ယောက်က split foot ပုံစံမျိုးလေးနဲ့များများပေါ်ပြီးလုတ်သွားတာဒါပေမဲ့လည်း blink right time ရောက်လဲနှစ်ကောင်လုံးတော့တက်သွားသေးတယ်များလိုက်တဲ့ damage တွေ hair catch ကြီးကထွက်လာတာတော့ bugy KD ကလည်း9ကောင်တော့တက်ထားဆိုသူကအဲ့တန်း damage တစ်လိုင်းပဲသွားမှာပဲဗျာအလီတာနဲ့ black ကိုဒီဘက်ထဲမှာရလိုက်တာကြီးကတော်တော်ကြီးလာသွားတယ်လို့ပြောလို့ရတယ်ဟုတ်တယ်ဗျာဒီလီတာနဲ့ black ကိုပြန်ရလိုက်တဲ့ blink ရဲ့ sting ကားတွေကကျွန်တော်ဒါ bomb shoot အတွက်ထပ်ပြီးတော့ advantage ရရဖို့ဖြစ်လာမလားတော့ပြန်ကြည့်ရအောင်ပါဗျာ AI e-sport ပေါ်မှာတော့ဒါ3 man alive ဆိုပေမဲ့လည်း respawn time နေနဲ့ကျွန်တော်ဒါ7 second လောက်ပဲတိုးရဲဆိုတော့အရင်ကြီးတော့လည်းကျွန်တော် backup tower try မှုမလွယ်ပါဘူးကျွန်တော် log ကတော့ပြီးဆုံးသွားပြီကျွန်တော် mid lane ရဲ့ second tower လောင်းနေအကျဉ်းထွက်ခဲ့ရမယ်ဆိုရင်တော့မဟုတ်ပဲ bomb shoot အနေနဲ့ကျွန်တော်ဒါအရင်ကြီးတော့နေပါတယ်တော့ပြောလို့မရတော့ဗျာ yeah identity တွားကြည့်မယ်ဆိုရင် have the sea hunter strike เนาะ penetration နောက်မှာကျွန်တော် malefic raw penetration မှာထပ်ပါတယ်ဆိုတော့လေ damage ကမများစရာအကြောင်းမရှိဘူးเนาะတစ်ဖက်က armor ပဲခံနိုင်တော့မှာပဲအဲ့ armor ကို break လို့ရတဲ့အဲ့တိုင်းနေထဲတော့ဆိုတော့ hacker ကြီးက damage လူမျိုးထွက်နေတာအံ့ဩစရာတော့မရှိတော့ပါဘူးဆိုတော့ blink အနေနဲ့ကတော့အဲ့လိုမျိုးရေးပါတဲ့အနေအထားတစ်ခုတော့ဒါကျော်ရီဘယ်လိုပြောရမလဲသူ့ရဲ့ performance တွေပြတ်တော့တော့တွေ့ရတယ်ဗောနော်တကယ်အရေးကြီးတဲ့ battery မှာဆိုဒီဖက်က core ကိုသူရောင်းကောက်ပြီးတော့တွေ့ရတယ်ဆိုတော့ online မှာလည်းနောက်ထပ် lot လုံးအနေနဲ့80 second လောက်လူနေသေးတယ် AI e-sport ဘက်မှာပြန်ကြည့်မှဆိုတော့ mega လုံးဝမပေးထားသေးဘူးဆိုတော့တို့မှလည်းမျောလင်းချက်တော့ရှိနေပါသေးတယ်တို့မှလည်းမျောလင်းချက်တွေတော့ရှိနေရုံပဲဗျာအဓိက mega 3လည်းမပေးရထားသေးဘူးဆိုတော့အတွက်ကြောင့်တော့3လလုံးရှိနေတယ်3လုံး mega ရှိနေတယ် AI e-sport chance ကြီးကတော့တကယ်ပြောရင်အများကြီးတော့ကျန်နေပါသေးတယ်တို့မှဒီ saber law ရှိနေတဲ့အနေအထားတစ်ခုမှာတော့diversion နဲ့စပစွေးပေါင်းပြီးတော့ UK assassination တွေလောက်လာနိုင်မလားဆိုတာကိုလည်းကျွန်တော်တို့စောင့်မျှော်နေတော့မယ် Bamish Group အနေနဲ့ကြည့်မယ်ဆိုလို့ရှိရင်လည်းသူတို့ဒါ7 minutes ဆိုတဲ့ time မှာ family 2600ရိုင်းတားလို့ပြောလို့မရဘူးဆိုပေမဲ့သူတို့ရဲ့ post fight state ဒီအခြေအနေကောင်းမွန်နေတာကိုတော့ကျွန်တော်တို့မြင်နေရတာဗျာဘောလုံးမှာ black okay ရှီမန်းတော့တီသွားပြီပေါ့နော်နောက်ကိုပဲတားလေးပဲပြန်ဆုပ်သွားလေတော့တွေ့ရတယ် long အနေနဲ့30 second လောက်လိုနေတယ်ဗျာဒီဘက်မှာလည်း blue buddy ပါတယ် AC ဆာ leader ကိုပဲပေးပြီးတော့ကျွေးတာတွေ့ရတယ်အထောင်ထားဆော်တော့မှာပေါ့နော်ဒီ Roger ကို Roger ချက် damage output များလာလေလေ AI e-sport ဘက်ကဗတ်ဆိုင်ကကောင်းလာလေလေ Tony လောက်ကောင်းမယ်ဒီဘက်မှာလည်း stick ကိုတော့ဦးတီပြီးဆော့နေတာဗာမီဆိုဒါပေမဲ့ဆိုတော့ဒီပွဲမှာကျတော့ stick ကိုဦးတီတော့ဒါဆိုပေမဲ့ stick မရှိရင်လည်း blink တော့ပါလို့ရှိမှာ damage ကရှိနေသေးတယ်ကလေးနဲ့ blink ပေါင်းပြီး damage ကလည်းပေးလို့ရနေသေးတယ်ဗျာဒီ deletion ကလည်းပြီးတော့ကလေးရဲ့ယူချောင်းလာတော့ကွန်ဖောင်စပယ်ဘန်နဲ့သွေးလျှော့တဲ့အောက်မှာကျွန်တော် blink နေနဲ့ sting ကပြေးထိုးမယ်ဆိုလို့ရှိရင်လေ hero key ကလွယ်ကူလေးပြန်ရနိုင်သေးတဲ့အခိုက်အတန့်တွေလည်းရှိနေသေးတယ်ဆိုတော့ bamish go back ကအရင်ရုံစိတ်ပူစရာမလိုဘူးဗျ AI e-sport နေတဲ့ lock against lane မှာတော့ကျွန်တော် lane တွေပါပြီးတော့ချိုးရှင်းထားပြီး lock fight ကိုသူတို့လာဖို့တော့စူးစမ်းနေပြီလို့ပဲကျွန်တော်ယူဆတယ်ဗျကျတော့ factory ကတော့ဒါ loaner လေးမှာဒါ plan mechanic လေးမှာတော့ရှိနေတယ်ပေါ့နော် log information ကြည့်ဖို့တော့ရှိနေတော့မယ်ကျွန်တော်အပေါ်မှာတော့ roger နဲ့ saber နှစ်ယောက် mission အဖြောင်လေးနဲ့နေထားဆိုလို့ hacker ကလည်း mission အဖြောင်လေးနဲ့နေနေရမျိုးတော့တွေ့ရတယ်ဗျဒီမှာလောင်းကြီးချိန်ရမျိုးရှိရဲထွက်တာလည်းချိန်နေအခိုင်တန်းတော့တော့ forward တော့ပြကြနေနေပဲဖေးရန်ဘောင်းတော့တိုးလာပြီဗျာကဲ on what နောက်မှာတော့ ash shot တော့ပေးမလားအခိုင် heavy supply နဲ့ down get ထားနေပဲအကုန်လုံး damage တွေကတော့ဖေးရန်စီမှာပဲဥတီတယ်ဇာမဖို့နဲ့ပဲဝင်ထုနေတာဆိုတော့ဖေးရန်နေနဲ့တမ်းမပြောက်ဝိုင်းနေမှာတော့ roger like a post တော့တုံးနေမပြောက်ဝိုင်းနေတာတခုမှပြန်တေသွားပြီ elite job bucket နေတဲ့သူနောက်တော့ passing နေနဲ့ဂျင်းမှာထပ်ပေးရမယ်တော့လည်းရလိုက်တဲ့ bomb is go နေနေတော့အတန်ကြီးပဲဒီဘက်တည်းမှာ pok 143 trade ပါเนาะကျွန်တော်ရေတီအောင်ချင်းနေဝင်သလိုဖြစ်သွားတာဟုတ်ဟုတ်တယ်เนาะကျွန်တော်ဒါဖီယန်ဝင်လာတဲ့အချိန်မှာနီကို heavy spin နဲ့ down ခဲ့ပြီးပေးလိုက်တဲ့ damage တွေနဲ့ဖီယန်ကလည်းပြတ်သွားဆိုတော့နောက်ထပ် leader ထဲ leader ကိုပါကျွန်တော်ဒါထည့်ပြီးတော့ count လိုက်တဲ့ bamish go ကျွန်တော် format alive mega နဲ့တန်းပြီးတက်လာခဲ့တာဗျာ one pressure နဲ့ပဲသူ mega ဒီဘူးကျိုးသားတယ်ဆိုတော့မရှိမှလောင်းကြီးဒီက diversion ဘယ်လိုပဲပြော၄ယောက်ဝင်ပြီးတော့ပြည့်ရချားမှာတော့လွယ်တော့မလွယ်တော့ကရောမတန်းမှုကျိုးသားနေလဲခရိုဒက်မဖို့ပြီးမှုကျိုးသားမယ်မရှိတော့မပါတော့ဘူးဗျနောက်တဲ့ lot တွေပြန်တော့ဆောင်းအောင်ပါအောင်မယ်ဆောကျွန်တော်တို့အရန်ကြီးလဲဒါလောဘကြီးဝိုင်းအမားတွေလုံမိတတ်တယ်ဆိုတော့အနေထားတစ်ခုတော့သတိပြန်ကတ်သွားတယ်ဗောနော Bamish Go နေနဲ့လဲလန်းနေတန်းအမဲ plan လေးတော့ခဏဟိုးထားပြီးတော့ဒီဘက်မှာ blink တို့ပါဦးလဲအောင်းနှမတော့ lane တွေပါတယ်သွားကြောင်းအောင်မယ်ဘောလုံးမှာတော့ lot နေလူနောက်ထပ်မဲကတန်းထက်ယူလို့ရပါတယ်ဒီဘက်မှာလဲ AI နေနေကတော့မျောလင်းချက်တွေကလုံးဝပြတ်သုံးသွားတာမျိုးတော့မဟုတ်သေးဘူးဗျ Fine Man Line F2 ဆိုတော့ Defense Inside တို့ကတော့လက်လက်ပပပြတ်တတ်မယ်ဆိုရင်လဲကျွန်တော်တို့တစ်ချက်ကြည့်ရပါအောင်မယ်
လက်ကြီးရဲ့ saver ကျွန်တော်ဘာတစ်ချောင်းနေရတယ်မသိဘူးဗောနဒါပေမဲ့အော်သူခက်ကဘလင်းကိုပြီးပိုင်းနေနေရဗျာဘိုင်တက်တီတွေ့ရတော့မသိနေအပေါ်လမ်းမှာလေပိုးပစ်ပုတ်နီကိုတောက်တော့ပြေးကတ်ထားတယ်အလီတာကျူယူချောင်းဘလက်တကောဖောအလီတာတကားကောအလီတာစီတက်တဲ့အချိန်တခုမှတော့ stay နေတယ်အလီတာအဆုံးသက်ပေးလိုက်တယ်ဗျာအော်လမ်းမှာလေဘိုင်တက်တီမှာတော့နိုင်ရရှိခဲ့တယ်ဆိုပေမဲ့လေပိုးကပိုးပစ်ပုတ်မှာတော့ကြာဆုံးနေခဲ့တဲ့ AI e-sport အနေနဲ့သူတို့အခန်းတော့မလားလောသမဖေးရန် emulate ချနေတဲ့အချိန်တခု black နေပြန်ရောက်လာနေတဲ့ဖေးရန်သူအရန်နေတဲ့သူရဲ့ time နဲ့ကော stay နေတဲ့ဖေးရန်ကထပ်မံအဆုံးသက်လိုက်ရင်းနဲ့ပဲတော့ black ကိုပေါ့ phone နဲ့ပေးမဝင်တော့ဘူးဗျာ barbies go 3 wears with reset တခုနဲ့တော့ grand final ကိုတက်လှမ်းသွားခဲ့ပြီဖြစ်ပါတယ်ထင်း white out မှာဖန်တီးပေးသွားတယ်ဗျာကျွန်တော်လာလာချင်းကျွန်တော်တို့ဒါ long နဲ့ပြေးတက်လိုက်နေတာတခုမှအခိုင်း heavy spring ကိုအားပြုပြီးတော့ button ဆန် wait နားလေးနေပါ wait ဟုတ်လေတော့ဘာကွက်လဲတော့မသိဘူးတော်တော်တော့ဆန်းလေတကွက်တော့တကွက်ပဲဘောနော်တကွက်ပဲဘောနော်ဆိုတော့โอเคဒါတော့ကျွန်တော်တို့ grand final ကိုဒါတက်လန်းသွားခဲ့တဲ့ barmis ကိုနေတယ်သူတို့ကိုဒါ lower bracket ကိုပို့ခဲ့တဲ့ fair ကို e-sport နဲ့မချေပွဲ basso 7 series ကိုတော့ထက်ဆော့အောင်မှာပဲဖြစ်ပါတယ်ဩကျွန်တော်ဒါမနက်ဖြန်မှာလေမနက်ဖြန်မှာ basso 7မနက်ဖြန် basso 7ကလည်းတော်တော်လေးကျွန်တော်ကြည့်လို့ကောင်းမှုရှိတယ်တော်တော်ဆယ်မှာတော့barmis ကိုပဲ AI e-sport ကျွန်တော်ဒီပွဲစဉ်မှာ AI e-sport အနေနဲ့သူတို့ရဲ့show ထားတဲ့ strategy တခုလားတော့မသိဘူး saver ပြန်ထုတ်ခဲ့တယ်ဆိုပေမဲ့လေ saver ဒီ elite ကိုစိတ်လို့မရဘဲနဲ့တစ်ဖက်ကဟဲကက်ကိုပြန်ကေးဖို့သွားဖြစ်နေတာကတော့ကျွန်တော်ဒါအရင်မတန်တဲ့ trade တခုလို့ပဲကျွန်တော်တို့သုံးသပ်ရမှာပဲဗျာဆိုတော့ barmis go အနေနဲ့နောက်ဆုံး last spread တွေကိုပြန်ပြီးတော့ပြောပြရမယ်ဆိုရင်တော့သူတို့အခိုင် heavy spread နဲ့ elite ကြီး elite ကိုဖမ်းပြီးသွားအဲ့ elite ကိုလည်းအကုန်လုံး damage တွေဝိုင်းပေးနေတာတခုမှာသူသဖြင့် heric stick နေနေတာတစ်ဖက်မှာ massman ဒါ goal လိန်တာလို့ပြောလို့ရတယ် roger မရှိတော့ဆိုတော့သူကတကောင်းနေပဲအကုန်ပတ်ကျန်သွားတာပေါ့နော်ဆိုတော့ outland မှာတော့ bling လေးတော့ပြန်ကောက်လိုက်နိုင်တယ်ဆိုမှလည်း is too late ကျွန်တော်တခါလေး crystal throne တွေပါတည်ရိုက်သွားပြီပေါ့နော် team white out တွေလည်းယူသွားသေးတယ်ဆိုတော့အရာကျွန်တော်တို့ game number 3ကတော့ barmis go တော်တော်လေးသူတို့ရဲ့ bling ဆိုင်တွေကကောင်းမွန်တည်တက်နေခဲ့ပြီးတော့အနိုင်ရရှိသွားခဲ့တာပဲဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်ဒါအေး sport မှာလည်းသူတို့ strategy ထုတ်ခဲ့တယ်ဆိုပေမဲ့လုံးဖြစ်မလို့အလုံးမဖြစ်ခဲ့ဘူး barmis go ကလည်းဒါ3ရဲ့ strategy အစ်စ်တွေနဲ့သူတို့ပြန်ချပြခဲ့ရမျိုးတော့မြင်ရတယ်ဆိုတော့ဒါဒီပွဲစဉ်မှာ analysis လုပ်ကြရတော့အများကြီးတော့ရှိတယ်ဗျာ analysis session ကျွန်တော်ဒါကိုဝေဝေမှာလည်းကျွန်တော်ဘာတွေပြောကြရှိနေမလဲပေါ့နော်ကျွန်တော် analysis session လေးကိုကျွန်တော်တွေဒါသွားကြည့်လိုက်အောင်